ားပါရှင် YMG ရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြန်မိုးထပ်ပေါင်းတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ရန်ကုန်မလက်လေးအသာဦးလက်ပါသေးကွယ်အရှောင်းအတွက်နေဆိုတဲ့သတင်းမြဝတီမြို့ကရေးပေါ်လူနာသင်ရင်များ9နာရီကြာသည့်ပေါ်ကိုလန်းကိုအသုံးပြုပြီးသွားလာနေရတဲ့အတွက်အခက်အခဲဖြစ်နေဆိုတဲ့သတင်းသောတုံးစီကြီးညောတတ်မှတ်သေး4430ကျပ်တတ်မှတ်ထားပြီးအရင်ပတ်ထက်ဈေးကျဆိုတဲ့သတင်းနိုင်ငံတကာသတင်းတုံးတွေနဲ့အပိုးတန်လာသည့်ပန်းရောင်နက်နက်သည်များကော့စတာရီကာဆိုင်ခင်းများတွင်ထွက်ရှိနေဆိုတဲ့သတင်းအသာရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့ရန်ကုန်မန္တလေးအသာဦးလက်ကားဈေးကွက်အရောင်းသွက်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တကြံချင်းနီးလာပြီဖြစ်တဲ့အတွက်ရန်ကုန်နဲ့မန္တလေးမှာရှိတဲ့အသာဦးတွေကိုလက်ကားဝယ်ယူသူတွေများပြားလာပြီးအရောင်းသွက်လာတယ်လို့အသာဦးလက်လီလက်ကားရောင်းချသူတွေထံမှသိရပါတယ်မတ်လလဲလောက်ခရေကအသာဦးလက်ကားမှာယူမှုတွေများခဲ့ပြီးအခုမတ်လကုန်ကန်ဒီမှာမှာယူတဲ့သူတွေပိုမိုများပြားလာတယ်လို့ဆိုပါတယ်လက်တလုံးအသာဦးဈေးကွက်အခြေအနေနဲ့ပတ်သက်လို့ရန်ကုန်ဈေးကွက်မှာအသာဦးလက်ကားရောင်းချနေသူတဦးကအခုလိုပြောပြထားပါတယ်ပေါ့ဦးဒီမှာကဈေးနှုန်းကအရင်ကလည်းဒီဈေးလောက်ပဲဒီနေ့လည်းဒီလောက်ပဲငင်းလာနေစီရတာ600 800ပေါ့900နဲ့600 800ပေါ့အလုံးလုံးပေါ့ကိုယ်တော်မရတော့တက်တက်ပေါ့အမကတော့ပူထားလိုက်မဟုတ်ဘူးလေအမလက်ကားလေးရောင်းတယ်လက်လေးရောင်းတယ်အဲဆိုသွားက900 400 900 600ပေါ့နော် 900 600 လက်ကားလေးရောင်းတာကားကြီးတော့ဒီမှာလေးအိုက်ကြီးအိုက်ကြီးဟုတ်တယ်ဇက်ကြီးဆိုရင် 600 တောင်သွားမယ်ဒီမှာလေးအကျန့် 600 ဟုတ်တယ်အရင်ကနေနည်းနည်းကျောင်းတော့ရောင်းတာပေါ့အရင်ကပေါင်းတော့ကိုကြီးကိုပြင်းချစ်ကြည့်နေတယ်3000 4000အလောက်ကုန်မယ်ဆိုဒီနေ့ဒီမှာ1000လောက်ပဲသွားပါဘော2000 2500အဲ့လောက်သွားတာရန်ကုန်အတောင်ဈေးကွက်မှာတော့မနစ်ကဈေးနှုန်းအတိုင်းအပြောင်းလဲမရှိပဲလက်ကားဈေးကျပ်900ကျပ်600ကျပ်800ရှိပြီးလက်လီဈေးကျပ်800ကျပ်1000လောက်ပေါင်းဈေးရှိတယ်လို့ဆိုပါတယ်မန္တလေးအသာဦးဈေးကွက်အနေနဲ့အခုနှစ်မှာတော့ဈေးနှုန်းအပြောင်းအလဲအနည်းငယ်ရှိပြီးဈေးနှုန်းရှာကဏ္ဍတက်လာကောင်လက်ကားဈေးအနည်းဆုံးကျပ်900မှ1000အထိရှိတယ်လို့ပြောပါတယ်။အွန်လိုင်းပေါ်တွေမှာတော့တက်ဆင့်ယူပြီးရောင်းချသူတွေကအသာဦးဈေးနှုန်းကိုကျပ် 2500 အထိတင်ပြီးရောင်းချနေတာတွေလည်းရှိနေပါတယ်။အသာဦးဈေးကွက်အနေနဲ့လက်ရှိအချိန်မှာပုံမှန်ရောင်းချနေရပြီးကိုဗစ်မဖြစ်ခင်နှစ်သွေးလောက်အထိတော့ရောင်းဝါးတွေပြတ်မကောင်းသေးဘူးလို့သိရပါတယ်ရှင်။ဒုတိယသတင်းတစ်ပုဒ်အနေနဲ့မြဝတီမြို့ကအရေးပေါ်လူနာသင်ရင်များ9နာရီကြာသည့်ထို့ပေါ်ကိုလန်းကိုအသုံးပြုပြီးသွာလာနေရတဲ့အတွက်အခက်အခဲဖြစ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြဝတီအားရှလက်မှာတိုက်ပွဲပြင်းထန်တဲ့အတွက်ရေးပေါ်စေကုသမဲ့လူနာတွေအနေနဲ့မြဝတီမြို့ကနေရန်ကုန်ပေါ်လံပြိုင်ဖအံမြို့တို့ကိုသွားဖို့ထုတ်ကော်ကိုလန်းကိုသာတုံးပြူနေရတာဖြစ်ပါတယ်။အဲ့ဒီလမ်းဟာမြဝတီကော့ကရိတ်ကို9နာရီကြာမောင်းနေရပြီးလမ်းကျန်းတာကြောင့်အချိန်ပိုကုန်ခြင်းနဲ့လောင်စာဆီအခက်အခဲတွေရှိတယ်လို့မြို့ကန်ပရိုက်တာသမားတွေက YMG ကိုပြောပါတယ်။ငွေကြေးတက်နိုင်တဲ့လူနာရှင်တွေအနေနဲ့တစ်ဖက်ထိုင်းနိုင်ငံမဲဆောက်စေယုံတွေမှာတွားရောက်စေကုသနိုင်ပေမဲ့ပရိုက်တာလူနာတင်ရင်တွေကိုအားထားနေရတဲ့လူနာတွေအနေနဲ့ကတော့ဝင်ကြီးအခက်ခဲဖြစ်နေတယ်လို့အလင်းသစ်ပရိုက်တာတင်တာဝန်ခံကပြောပါတယ်။အဲ့မဟုတ်ဝင်ကြီးမပြည့်စုံတဲ့လူနာမျိုးတွေဆိုတော့ဟိုပါပေါ့နော်။ဒီဘယ်လိုကမှစဉ်းမမရဆိုတာကျတော့တိုးဟိုက်ရောက်ပါ။ဟုတ်ကဲ့ရန်ပြောလို့ဆိုပေမင်းနဲ့ထဲထောင်းလို့တူလို့ဖြစ်။အရေးပေါ်အခြေအနေတွေကြောင့်မဖြစ်မနေသွားလာရမယ့်ပြည်သူတွေအနေနဲ့မြရီမျိုးရင်းကိုရောက်ရှိဖို့တာမညလိုင်းဘွဲစတဲ့ကျေးရွာလမ်းတွေကိုအသုံးပြုပြီးသွားလာနေရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေတွေကြောင့်မြရီမျိုးရင်းမှာလည်းလုံခြုံရေးတင်းကျပ်ထားပြီးညမထွေရအမိန့်ကိုည10နာရီကနေမနက်4နာရီထိထုတ်ပြန်ထားပါတယ်။မြို့နေလူထုအနေနဲ့လည်းစိုးရိမ်မှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။မတ်လ25ရက်နေ့မနက်ပိုင်းမြဝတီကုံသွေးအုံနဲ့ဌာနဆိုင်ရာရုံးတချို့တိုက်ခိုက်ခံရပြီးလက်ရှိအချိန်အထိကော့ကရိတ်မြဝတီအားရှလက်မှာတိုက်ပွဲဖြစ်ပွားနေတယ်လို့သိရပါတယ်ခင်ဗျာ။ဆက်လက်ပြီးစားသုံးစီရင်းညွန့်တက်မှန်စေ4430ကျပ်တက်မှတ်ထားပြီးအရင်အပတ်ထက်ဈေးကျဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စားသုံးစီတင်သွင်းတူလောင်ဖြန့်ဖြူးကြည့်လုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့ပြည်တွင်းစားသုံးစီဈေးနှုန်းကို4430ကျပ်တက်မှတ်ထားပြီးအရင်အပတ်ထက်ငွေကျပ်100ကျော်ဈေးကျဆင်းလာပါတယ်။
ပြပမှာရောင်းချနေတဲ့စားသုံးစီဈေးနှုန်းကတော့တပိတ်တာကို8800ဝန်းကျင်ရှိနေပြီးအရင်ပတ်သက်ဈေးမြင့်လာတယ်လို့စားသုံးသူတွေက YMG ကိုပြောပါတယ်ဈေးက8800ဖြစ်သွားပြီဈေးတက်သွားတာဈေးတက်သွားကြာပြီးတပတ်လောက်ရှိပါ8800တပိတ်တာတပိတ်တာအစိုးရကော်မတီအနေနဲ့စားသုံးစီအဓိကတင်သွင်းနေတဲ့ပြပနိုင်ငံတွေရဲ့ဈေးနှုန်းတွေနဲ့တယူပို့ဆောင်ရေးဈေးတွေကိုတွက်ချက်ပြီးပြည်တွင်းမှာဖြစ်တဲ့ဈေးနှုန်းတွေကိုဖော်ပြပေးနေတာဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်ကြံကာလနီးကပ်လာတဲ့အများအခြေခံစားသုံးကုန်ဈေးတွေမြင့်တက်နေတယ်လို့စားသုံးသူတွေကပြောပါတယ်အခြေခံလူတန်းစားတွေအများစုစားသုံးကြတဲ့ကြက်ဥဘဲဥဈေးနှုန်းတွေဟာတလုံးကို260ကနေ300ဝန်းကျင်ကြားပေါက်ဈေးရှိနေတယ်လို့သိရပါတယ်ခင်ဗျာနောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့အဖိုးတန်လာသည့်ပန်းရောင်သက်သက်သည်များကော့စတာရီကာဆိုက်ခင်းများတွင်ထွက်ရှိနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကော့စတာရီကာတော်ရီထဲကထွက်တဲ့ပန်းရောင်နနက်သည်ဟာမျိုးပီစာပြူပြင်းကစိုက်ပျိုးထားတာဖြစ်ပြီးဘုံမူအရင်ရွှဲရတာရှိပါတယ်ထိုအသီးတွေဟာကဘာတဝမ်းရှိအထူးဈေးွက်တွေကိုရောက်ရှိနေပြီးဂင်ကာတာရှန်တို့လိုနာမည်ကြီးတွေလည်းမနက်တိုင်းစားသုံးလျက်ရှိပါတယ်တတိဝလန်ဟင်းသီးဟင်းရွက်တွေတင်ပို့နေတဲ့ကော့စတာရီကာမှ200သက်တမ်းရှိ Fresh Tan Monti Company ကစခွန်နနစ်တိုင်းစမ်းသက်သူတေသနာပြုလုပ်ပြီးနောက်ပန်းရောင်နနက်သည်ပေါ်ထွက်လာတာဖြစ်ပါတယ်မျိုးပီစာပြုပြင်ထားတဲ့နနက်သည်မျိုးကွဲကိုအမေရိကန်အစားအစာနဲ့ဆေးဝါးကုကဲရေးအဖွဲ့ FDA ကစားသုံးရန်ဘေးကင်းစိတ်ချရာကြောင့်2016ခုနှစ်ကအတည်အမှတ်ပြုခဲ့ပါတယ်ဒီအသီးတွေကကမ္ဘာထိပ်တန်းဈေးကွက်သွေးကိုရောက်ရှိလာတဲ့ထိပ်သီးပစ္စည်းတွေဖြစ်လာပါတယ်လို့Fresh Tan Monti ဒေတာသွင်းညွှန်ကြားရေးမှူး Michael Tron က Costa Rica တော့လဲဆန်ဟိုဆေးတောင်ပံ200ကီလိုမီတာရှိ Buenos Aires ထုတ်ပေါ်ရေးစက်ရုံမှာ AFP ထံပြောကြားခဲ့ပါတယ်။ဘန်းရောင်နှစ်နက်သည့်တင်ပို့ရာနိုင်ငံတွေထဲမှာ American, Canada, UAE, Qatar, Kuwait, Hong Kong တို့လည်းပါဝင်နေပါတယ်။ထိုကမ္ပဏီက Costa Rica မှာနနက်သီးစိုက်ပျိုးရာနေရာပေါင်း9283ဟက်တာရှိပေမဲ့2023မှာပန်းရောင်မျိုးကွယ်အတွက်200တာစီစဉ်စိုက်ပျိုးနေပါတယ် Costa Rica ရဲ့ရာသီဥတုအခြေအနေကပန်းရောင်နနက်သီးစိုက်ပျိုးဖို့တင့်တော်တဲ့အခြေအနေရှိနေတယ်လို့ Catron ကဆိုပါတယ်မျိုးပီစာပြောင်းလဲရာမှာအဓိကအချက်ကလိုက်ကိုပင်းသက်ဖြစ်ပြီးအနည်းအောင်ရှိတဲ့ဒီနန်တွေမှာတွေ့ရလေရှိတယ်လို့ Fresh Tan Monti မှာစီဝပညာရှင် Heiko Rodriguez က AFP ကိုပြောပြခဲ့ပါတယ်။အသီးရင်မှန်နေချိန်အတွင်းလိုက်ကိုပင်းထုတ်လို့ထွက်ရှိလာကအသီးခူးတဲ့အချိန်မှာပန်းရောင်တန်းနေပြီးဖြစ်ပြီးနနက်သီးစိုက်ပျိုးရာမှာခူးဆွတဲ့အထိအချိန်နှစ်နှစ်ကြာမြင့်ပါတယ်။ Juno Aries မြို့အဆွန်ရှိစိုက်ခင်းနေရာတွေမှာအလုံသမားတွေကမိုးတောက်တဲ့ခြေကစာပြီးဒါမန်နနက်သီးများနဲ့ပန်းရောင်နနက်သီးများကိုရှိတ်သိမ်းကြရပါတယ်။အသီးတွေထုတ်ပိုးရေးစက်ရုံတို့ရောက်လာတဲ့အခါအမျိုးအစားခွဲခြားထုတ်ပိုးပြီးကမ္ဘာအနှံ့သက်မဲ့ရာနေရာများသို့ပေးပို့ကြပါတယ်။ Fresh Tan Monti ကငပြောသည်ဖျားသီးများအပြင်တစ်နှစ်ကိုနနက်သီးတစ်သားပေါင်း35တန်တင်ပို့လျက်ရှိပြီးအခုတော့ပန်းရောင်နနက်သီးတွေကရေပန်းစားလျက်ရှိနေပါတယ်။အမေရိကန်မှာပန်းရောင်နနက်သီးရဲ့ဈေးနှုန်းကတစ်စိန်တစ်ဒသမ99 ဒေါ်လာကနေ39 ဒေါ်လာကျောင်းအမျိုးမျိုးရှိနေပြီးကော့စတာရီကာရဲ့ဖိုးတန်ဆိုင်ပြိုရေးထွက်ပစ္စည်းဖြစ်နေပါတယ်။ပန်းရောင်နနက်သီးကအယောင်ထူးခြားတဲ့အပြင်အနက်ရတာကလည်းအလွန်ထူးခြားလာကြောင်းသူတေသနမန်နေဂျာမာရီယိုဦးလိုက်ဆန်ချက်စ်ကပြောပြခဲ့ပါတယ်လို့သိရပါတယ်ရှင်။ durante su maduración y al final cuando llegamos al final de la cosecha de la maduración ဟုတ်ကဲ့ပါရှက်ခုတင်ဆက်ပေးခဲ့တာကတော့ YMG ရဲ့နေ့စဉ်သတင်းစီစဉ်တွေပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ကျမကတော့မြန်မိုးထပ်ပါ